ဒီနေ့သားအားလုံးပဲမင်္ဂလာပါဒီနေ့တော့ဆရာအနေနဲ့ CSS သင်ခန်းစာလေးကိုဆက်ပြီးတော့ဆွေးနွေးပေးပါမယ်အဲ့တော့မနေ့က CSS ဆိုတာဘာလဲသဘောပေါက်အောင်လို့ဆရာအနေငယ်ရှင်းပြခဲ့ပြီးဖြစ်ပါတယ် CSS ရဲ့သဘောကပထမဆုံးသူက selector ပါမယ်ဒီမှာ selector ပါမယ် selector ပါပြီးတော့တွန့်ဝင်ထဲမှာသူကဒီ property နဲ့ value တွေပါမှာဖြစ်ပါတယ် property ဒါမှမဟုတ် attribute ပေါ့အဲ့တော့ property အမျိုးအစားတစ်ခုရှိမယ် font ဖြစ်ရင်ဖြစ်မယ်font size ဖြစ်ရင်ဖြစ်မယ် text align ဖြစ်ရင်ဖြစ်မယ် font family ဖြစ်ရင်ဖြစ်မယ်ပြီးရင် value ပါပြီးရင် semicolon ပါအဲ့တော့ဒီပုံစံမျိုးနဲ့ကိုကြိုက်တဲ့ property နဲ့ value အတွဲလေးတွေကိုရေးပြလိုက်ရုံပါပဲဒါဆိုလို့ရှိရင်အဲ့ဒီ value တွေကနေပြီးတော့အဲ့ဒီ selector ကို selector ကဒီ selector ဆိုတော့ကျွန်တော်တို့ခုနပြောတဲ့ h1 တို့ p တို့ဒီ tag တွေပါပဲအဲ့ tag တွေဒါမှမဟုတ်နောက်ပိုင်းမှာထပ်ပြီးသိမဲ့အကြောင်းအရာလေးရှိပါတယ်အဲ့ selector တွေအကုန်လုံးကိုတွားပြီးတော့ဒီ style တွေကို apply လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ selector ကတော့အရေးကြီးဆုံးပဲဖြစ်ပါတယ်ဘာဖြစ်လဲဆိုတော့အဲ့ selector ကိုကျွန်တော်တို့ကဒီ style တွေ apply သွားပြီးတော့ပြုလုပ်မှာဖြစ်လို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သုံးထားတဲ့ဒီ selector တွေအများကြီးထဲမှာမှကျွန်တော်တို့အသုံးများတဲ့ style တွေကိုဖန်တီးထားမယ်ဆိုလို့ရှိရင်နောက် page တွေအသစ်ရေးမယ်ဆိုလို့ရှိရင်လည်းအလွယ်တကူယူသုံးနိုင်မှာဖြစ်ပါတယ်အဲ့တော့ selector ထဲမှာအမျိုးအစားခွဲထားတဲ့အနေနဲ့ element selector ဆိုတာရှိပါတယ် element selector ဆိုတာဦးကျွန်တော်နမူနာပြထားတဲ့ p တို့ h1 တို့ element selector လို့ခေါ်ပါတယ် id selector ကတော့ကျွန်တော်တို့ id define ပေးပြီးတော့အဲ့ဒီ id ကိုကျွန်တော်တို့က apply လုပ်တာဖြစ်ပါတယ် style နေနောက်တစ်ခုကတော့ class selector ပဲဖြစ်ပါတယ်အဲ့ဒီ selector တွေအကြောင်းကိုဆက်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ element selector ကတော့ရှေ့ရသင်ခန်းစာထဲမှာရှင်းပြသွားတာ element selector ဖြစ်ပါတယ် HTML element တွေဒီ tag တွေရဲ့နာမည်တွေကိုသုံးပြီးတော့ကျွန်တော်တို့ကအဲ့ဒီ element ကိုဘယ်လိုပုံစံမျိုးနဲ့ဖော်ပြမယ်ဆိုပြီးတော့အသေးရေးပြလိုက်တာဖြစ်ပါတယ်အဲ့တော့ဥမာစာပိုက်ဆိုလို့ရှိရင်စာပိုက်အားလုံးကဒီပုံစံတစ်ခုတည်းပုံစံတစ်ပုံစံတည်း style တစ်ခုတည်းထွက်လာမှာဖြစ်ပါတယ်ခြုံထွက်ပြီးတော့ပြုပြင်ပြောင်းလဲခြင်းနဲ့ဒီစာပိုက်တွေကြားလို့ရှိရင်တော့ inline သွားပြီးတော့ဒီထဲမှာ style ကိုပြုပြင်ပြီးတော့ရေးသားနိုင်ပါတယ်အဲ့တော့ကျွန်တော်တို့နမူနာအနေနဲ့ဒီ body တစ်ခုလုံးကိုအနောက်ခံအယောင်အနက်ရောင်နဲ့ပြခြင်းနဲ့ဆိုပါစို့ဒါဆိုလို့ရှိရင်သူ့ကိုကျွန်တော်တို့က selector ဒီ body ကိုသုံးရမှာဖြစ်ပါတယ် body ကိုကျွန်တော်တို့ကအနောက်ခံအယောင်ထည့်ပေးမှာဖြစ်ပါတယ်အဲ့တော့အနောက်ခံအယောင် black လို့ထားလိုက်ပါအခုနေ brand လိုက်မယ်ဆိုလို့ရှိရင်အနောက်ခံအကြောင်းအနဲ့ပြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ element selector ရဲ့သဘောတဘာဝဖြစ်ပါတယ် element selector က HTML element တွေအကုန်လုံးကိုဒီမှာရေးထားတဲ့ property နဲ့ value တွေ style တွေနဲ့ apply လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ HTML element တွေကိုကျွန်တော်တို့က specific ဒီ style တွေ apply လုပ်ဖို့အတွက်ဆိုလို့ရှိရင်ရှေ့မှာရှင်းပြခဲ့သလို style attribute ကိုဒီမှာလာထည့်လို့ဒါ specific apply လုပ်လို့အဆင်ပြေပါတယ်ဒါပေမဲ့ကျွန်တော်တို့ကသူ့ကိုအဲ့ဒီလိုမျိုးသုံးတာတဲ့ဆိုလို့ရှိရင်အပေါ်မှာ style တွေကိုစုပေးတာပိုကောင်းပါတယ်အဲ့တော့အဲ့လိုမျိုး specific ပြောင်းခြင်းတဲ့ကောင်ကိုသူ့ id ကိုဒီမှာကျွန်တော်တို့ဖန်တီးပေးခဲ့ပါမယ် id ဒါပါတော့special ပေါ့ထားပါတော့သူ့ special ဆိုပြီးတော့နာမည်ပေးခဲ့လိုက်ပြီး id ကိုမှကျွန်တော်တို့ကဒီမှာ style ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီ id selector အမျိုးအစားပေါ့လေ id selector အမျိုးအစားရဲ့သင်္ကေတကတော့ chef သင်္ကေတလေးဖြစ်ပါတယ် chef ရဲ့နောက်မှာသူ့ရဲ့ id ကိုရေးပေးရမှာဖြစ်ပါတယ်အဲ့တော့ဒီခုန special ဆိုတဲ့ id ကိုဒီ style နေ apply လုပ်ပါလို့ပြောလိုက်တာဖြစ်ပါတယ်အဲ့တော့ဒီမှာ
ကျွန်တော်တို့ခုနအပြာရောင်ပေးထားတာပြောင်းသွားပါပြီဒီမှာအပြာပေးလိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ ID selector ကိုအသုံးပြုတာဖြစ်ပါတယ် ID ကတော့ကျွန်တော်တို့ element တစ်ခုကိုဒီ ID တစ်ခုပေးရတာဖြစ်တဲ့အတွက်ကြောင့်ထူးခြားတဲ့ဒီ element တွေကိုပဲကျွန်တော်ဒီ ID ပေးပြီးတော့ style ပြောင်းပေးတာဖြစ်ပါတယ်။များသောအားဖြင့်ကတော့ server တွေပုံစံတူဖြစ်ခြင်းနဲ့ heading တွေပုံစံတူဖြစ်စေခြင်းနဲ့ဆိုလို့ရှိရင်ဒီမှာတစ်ခါတည်း element selector ကိုသုံးပြီးတော့သူ့ကို style တွေ apply လုပ်ပြီးလိုက်မှာဖြစ်ပါတယ်။အခုထပ်ပြီးတော့ဒီရှင်းပြပေးမဲ့ selector အမျိုးအစားကတော့ class selector ပဲဖြစ်ပါတယ် class selector ကတော့ရှေ့မှာဒီ full stop လေးခံပြီးတော့ရေးရတဲ့ selector အမျိုးအစားပဲဖြစ်ပါတယ်ဥပမာ bio ဆိုတဲ့ကျွန်တော်တို့ class လေးတခုကျွန်တော်တို့ဖန်တီးလိုက်ပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့အရာကိုကျွန်တော်တို့ကအဖြူရောင်နဲ့ပြမယ်အဲ့တော့ဒီ class ကို apply လုပ်လိုက်တဲ့နေရာတွေမှာဒီကအကုန်လုံးမှာတွားပြီးတော့အဖြူရောင်ကိုပြမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဒီ ID selector ကတော့ ID selector တွေကိုနေရာတွေအများကြီးမှာပေးလို့ရရင်မပေးသင့်ပါဘူးဒီ ID ဆိုတာ program ရေးတဲ့ချိန်မှာ element ကိုတည်တံ့ခွဲထုတ်ဖို့အတွက်ရည်ရွယ်တာဖြစ်တဲ့အတွက်ကြောင့်မသုံးသင့်ပါဘူးဒီ class ကတော့သူကနေရာတွေအများကြီးမှာအသုံးပြုနိုင်တာဖြစ်ပါတယ်အဲ့တော့ဈေးနည်း2မျိုးရှိပါတယ်ဥပမာကျွန်တော်တို့ကဒီစာပိုက်တွေမှာသုံးမယ်ဆိုရင်ပြီးတော့ bio ဆိုပြီးတော့ရေးလို့ရပါတယ်ဒါမှမဟုတ်လို့ရှိရင်ဒီ full stop လေးနဲ့ပဲရှေ့ကပြီးမပါပဲရေးလဲရပါအဲ့တော့ပို့ပြီးမြင်တာကတော့ဒီလိုရှေ့က element dot ခုနပြောတဲ့ class name ပုံစံမျိုးနဲ့ရေးမယ်ဆိုလို့ရှိရင်အဲဆိုဘယ် element ကို apply လုပ်မယ်ဘယ် class ဆိုတာကိုမြင်တာမှာဖြစ်ပါတယ်ဒါမျိုးကတော့ပို့ပြီးတော့ရေးရတာဟိုကောင်းပါတယ်ဟိုအားပေးပါတယ်ဒီလိုပုံစံမျိုးအသုံးချစေချင်ပါတယ်သူ့ကိုသုံးမဲ့စာပိုက်တွေကိုတွားပြီးတော့ဒီမှာရေးပေးရမှာဖြစ်ပါတယ်အဲ့တော့ class ဖြစ်တဲ့အတွက်ကြောင့် class class equal to open inverted comma close inverted comma ကြားထဲမှာခုနက bio ဆိုပြီးတော့ရေးပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာဒီ class bio ကိုတွားပြီးတော့ apply လုပ်မှာဖြစ်ပါတယ်သူ့ရဲ့အားသာချက်ကတော့ server တွေ2ခု3ခုကိုစသဖြင့်ဒီ class တွေအတူတူပေးလို့ရပါတယ် ID ကိုတော့မပေးသင့်ပါဘူးအဲ့လိုမျိုးကဲအဲ့ဒါဆိုလို့ရှိရင်ရှေ့ဆက်ကြည့်အောင်အခုနေ run ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီ bio class apply လုပ်ထားတဲ့ server 2ခုလုံးက2ခုလုံးအဖြူရောင်ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ bio သုံးထားတဲ့ server အားလုံးကအခုလိုပုံစံမျိုးပြောင်းလဲသွားမှာဖြစ်ပါတယ်အဲ့တော့အသုံးများတာကတော့ဒီပုံစံမျိုးအသုံးပြများပါတယ်ဒီ ID နဲ့သုံးတဲ့ပုံစံကတော့ဒီ server တစ်ခု element တစ်ခုတည်းကိုပဲ specific ပြောင်းခြင်းတဲ့အချိန်မျိုးမှာသူ့ကိုအသုံးပြုတာဖြစ်ပါတယ်အဲ့တော့အခုတခါ external style sheet ရေးသားနည်းကိုပြောပြပါမယ်အခုလို style တွေကို HTML file ထဲမှာရောမရေးဘဲနဲ့တည်တဲ့ CSS file တစ်ခုနဲ့ရေးသားပြီးတော့မှပြန်ပြီးတော့ရယူအသုံးပြုတာဖြစ်ပါတယ်ရယူချိတ်ဆက်အသုံးပြုနိုင်ပါတယ်အဲ့တော့အခုဆိုရင်ဒီမှာစမ်းသပ်ရေးသားတာအဆင်ပြေသွားပြီဖြစ်တဲ့အတွက်ကြောင့်ဒီ style တွေကရေးသားထားတဲ့ style တွေအကုန်လုံးကိုယူလာခဲ့ပါမယ်ဒီထဲမှာ style တွေချန်ထားခဲ့တော့ပါဘူးကျွန်တော်တို့အဲ့ဒီအစား file to file တည်တဲ့ file ယူမှာဖြစ်ပါတယ်နာမည်ကိုကျွန်တော်တို့ style.css ဆိုပြီးတော့ပေးလိုက်ပါနာမည်ကတော့ကိုကြိုက်တာပေးလို့ရပါတယ်အဆုံးမှာတော့ css ဆိုပြီးတော့ပေးတင်ပါအဲ့တော့ file new file ဆိုပြီးတော့ဒီမှာ save လုပ်ပါမယ်
အဲ့တော့ style.html ကဒီ CSS ကို apply လုပ်မဲ့ file ဖြစ်ပါတယ်အဲ့တော့သူ့ထဲမှာကျွန်တော်တို့ selector တွေနဲ့ခုနပြောတဲ့ property value တွေပဲကျွန်တော်တို့ထည့်ထားမှာဖြစ်ပါတယ်အဲ့ဒီ style ကိုဒီထဲမှာကျွန်တော်တို့ပြန်ပြီးတော့ယူပြီးတော့အသုံးပြုမှာဖြစ်ပါတယ်အဲ့တော့ရေးသားပုံရေးသားနည်းလေးတစ်ချက်ကြည့်အောင် hat ထဲမှာပဲဝင်ရေးရတာဖြစ်ပါတယ်အရင်က style ရေးတဲ့နေရာမှာအခုကတော့ link link နဲ့ရေးရမှာဖြစ်ပါတယ် real real အဲ့တော့ CSS မှာ style sheet အမျိုးအစားဖြစ်ပါတယ်ပြီး type ကtest/css စာသားဖိုင်မျိုးစာဖြစ်ပါတယ်ပြီးရင် hyperlink ချိန်ပါမယ် href address ကတော့ခုန file name ပဲဖြစ်ပါတယ် style.css ဒါ same folder ဖြစ်တဲ့အတွက်ကြောင့် file name တန်းပေးလိုက်ရုံနဲ့ချိန်လို့ရတာဖြစ်ပါတယ်အဲ့တော့ maximize လုပ်ပြီးကြည့်ပါမယ် link ကိုပြန်ပိတ်ပါအဲ့တော့အခုဆိုလို့ရှိရင်ဒီ things တွေပြောင်းသွားလားကြည့်ရအောင်အဲ့တော့ဒီမှာချိတ်လို့ရတယ်ဆိုရင် things တွေပြောင်းမသွားပါဘူးချိတ်လို့မရတဲ့အတွက်ကြောင့် things တွေပြောင်းသွားတာဖြစ်ပါတယ်အဲ့တော့အဲ့လိုမှားသွားတဲ့အကြောင်းရင်းဟာဒီမှာ real ဖြစ်ရမှာဖြစ်ပါတယ်အဲ့တော့အခုနေပြန်ကြည့်မယ်ဆိုလို့ရှိရင် things တွေအကုန်ပြန်ပြီးတော့ apply လုပ်သွားတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ကပြင်ချင်လို့ရှိရင် style.css ထဲမှာဝင်ပြင်မယ်အဲ့ဒီ effect ကိုချိတ်ပြီးတော့ဒီဘက်ကနေပြီးတော့ယူမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့က HTML file ကိုပြင်စရာမလိုတော့ပါဘူး style နဲ့ပတ်သက်ရင် style နဲ့မှာပဲဝင်ပြင်ဖို့လိုအပ်သွားပြီဖြစ်ပါတယ်အခုနေကျွန်တော်တို့ကဒီ H1 မှာတော့တုံးထားတဲ့နောက်ခံအကြောင်းလေးကိုကျွန်တော်တို့ပြောင်းပါမယ်နောက်ခံအကြောင်းမထည့်တော့ပါဒီအကြောင်းကိုဖြတ်ပလိုက်ပါစေးလုပ်လိုက်ပြီဆိုတာနဲ့ဒီမှာကျွန်တော်တို့သူ့ရဲ့ effect ကပြောင်းသွားမှာဖြစ်ပါတယ်အဲ့တော့ body မှာအနောက်ခံအနက်ထည့်ထားတာကိုလည်းဖြတ်လိုက်ပါမယ်နောက်ခံအကြောင်းမထည့်တော့ပါမထည့်တော့ဘူးဆိုတာနဲ့ဒီမှာလည်းအားလုံးပြောင်းသွားမှာဖြစ်ပါတယ်ဒါကကျွန်တော်တို့ CSS ကိုအသုံးပြုတဲ့နည်းဖြစ်ပါတယ် file အနေနဲ့ externally ထည့်သွင်းတာဖြစ်ပါတယ်ဒီလောက်ဆိုလို့ရှိရင် CSS အခြေခံသဘောတရားလေးတွေကိုနည်းငယ်သိသွားပြီလို့ယူဆပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာက property နည်းနည်းလေးပဲပြောင်းပြတာဖြစ်ပါတယ် font လေးတွေအကြောင်းလေးတွေအနည်းငယ်ပဲပြောင်းပြတာဖြစ်ပါတယ်တကယ်လို့သူ့ရဲ့ feature အပြည့်အစုံကိုသိချင်ဘယ်လိုလုပ်မလဲအဲ့တော့ဒီမှာ CSS ရှိဆိုပြီးတော့ရှာလိုက်ပါစာမျက်နှာတွေအများကြီးထွက်လာပါလိမ့်မယ်ကိုယ့်အတွက်အဆင်ပြေမဲ့စာမျက်နှာတစ်ခုကိုရွေးလိုက်ပါဒီမှာဆိုရင်သူကရှိကို PDF နဲ့ပြပေးမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာတော်ပြည့်စုံမယ်လို့ယူဆပါတယ်အဲ့ဒီ PDF file လေးကိုယူလိုက်ပါဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့က CSS နဲ့ဆိုင်တဲ့စာမျက်နှာတွေရှိပါတယ် w3school.com CSS ဆိုပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင် CSS tutorial လေးတွေကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် CSS နဲ့ဆိုင်တဲ့သင်ခန်းစာလေးတွေကိုအသေးစိတ်တွေ့ရမှာဖြစ်ပါတယ်ဒါတွေကကိုယ့်ဘာသာကိုစမ်းလို့ရတာဖြစ်တဲ့အတွက်ကြောင့်စမ်းကြည့်စီချင်ပါတယ်ဒါဆိုလို့ရှိရင် CSS selector တွေအကြောင်းကိုပြောထားမယ် class တွေအကြောင်းကိုပြောထားမယ်
နောက်ဒီမှာအယောင်တွေထည့်တာနောက်ခံအယောင်တွေထည့်တာ border တွေထည့်သွင်းတာ CSS ကိုသုံးပြီးတော့ဒီလိုပုံစံမျိုးတွေဘယ်လိုဖန်တီးယူရလဲဒီ border style တွေဘယ်နှမျိုးရှိရလဲဒါတွေကိုသိလို့ရှိရင် property နဲ့ value ထည့်လိုက်တာနဲ့ကိုကအဲ့ဒီ style တွေကိုဖန်တီးနိုင်တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ property တွေအလိုက် border ပြောင်းလဲသွားတာကိုတွေ့ရမှာဖြစ်ပါတယ် dotted border dash border solid border ဒါကိုကြည့်ပြီးတော့ကိုကဒီ property ကိုယူသုံးလိုက်ရုံပါပဲအဲ့နမူနာတော့ကြည့်ရမှာဖြစ်ပါတယ်အဲ့တော့သူ့မှာဒီဘေး margin တွေကိုဘယ်လောက်ထားမလဲဘယ်လိုမျိုးထားကြမလဲအဲ့တော့ဒီမှာဆိုလို့ရှိရင်ဒီ margin တွေမှာ top right ဒီအထက်အောက်ဘေးပင်ညာမှာရှိတဲ့ spacing တွေကိုကိုလိုတဲ့ spacing ယူလို့ရပါတယ်ကိုယူတဲ့ spacing ပေါ်မူတည်ပြီးတော့ဘေးပေါင်ကြီးကျဲဝါမှာကျင်းဝါမှာဖြစ်ပါတယ်ဒီ padding ကတော့ကျွန်တော်တို့ဒီမှာအခုဆိုရင်ဒီ border ရဲ့အတွင်းထဲမှာရှိတဲ့ spacing ဖြစ်ပါတယ်ဒီ margin ကတော့ border ရဲ့အပြင်မှာရှိတဲ့ spacing ဖြစ်ပါတယ်အဲ့တော့ဒီ border ရဲ့အတွင်းထဲမှာစာနဲ့ border နဲ့ကြားထဲမှာဘယ်လောက် spacing ယူမလဲဆိုတဲ့ဥစ္စာကိုဒီမှာကျွန်တော်တို့ padding ကိုသုံးပြီးတော့ assign လုပ်ပေးတာဖြစ်ပါတယ်ဒီမှာကျွန်တော်တို့တန်ဖိုးထည့်ပေးလိုက်ရုံနဲ့ချိန်ညှိလို့ရပါတယ်အရွယ်အစားကိုအဲ့တော့ဒီမှာရှိတဲ့ property တွေကိုစမ်းကြည့်နိုင်ပါတယ်အရင်များလုံးတဲ့အတွက်ကြောင့်အကုန်စမ်းပြနိုင်ဖို့တော့မလွယ်ပါဘူးအချိန်အားရလို့ရှိရင်တော့ဒီ AI နဲ့ဆိုင်တဲ့ဒီဆွေးနွေးမှုလေးတွေကိုဆက်ပြီးတော့သင်ကြားပေးပါဦးမယ် HTML စာမျက်နှာတစ်ခုကို CSS နဲ့အသေးစိတ်ဆွဲပြပါဦးမယ်အခုလောဆယ်တော့နည်းနည်းကြာသွားပြီဆိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်ကဲအားလုံးကိုကျေးဇူးတင်ပါတယ်